င်္ဂလာပါရှင်ကျွန်မကတော့ချချိုဆက်မဒီပပယုံမြင့်တန်ချာရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။ရန်ကုန်တိုင်းတောင်တကုန်မြားတကုန်အရှိတကုန်နဲ့တကုန်စက်ကံမြို့နယ်တို့မှာလူဦးရေစီးရင်ကောက်ယူရမှာနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုစစ်စစ်ဖော်ထုတ်သွားဖို့ KI စီမံအုပ်ချုပ်ရေးအဖွဲ့ယူပုံမှုကြီးအောင်ကျော်ဦးကဇွန်လ18ရက်မှာပြောတယ်လို့အုပ်ချုပ်ရေးနဲ့နေဆက်သူတွေစီကသိရပါတယ်။စစ်တပ်ရဲနဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေဟာတောင်တကုံမြို့နယ်20ရပ်ကွက်ဈေးမှာသကောင်စင်းကောက်ယူရေးဆိုင်ရာအသိပညာပေးလက်ကမ်းစာဆောင်တွေတီရှပ်အင်ဂျင်နဲ့အုပ်ထုပ်တွေကိုလိုက်လံဝင်ခခဲ့တယ်လို့ရပ်ကွက်နေသူတဦးက DBB ကိုပြောပါတယ်လူဦးရေသကောင်စင်းကောက်ယူရာမှာရပ်ကွက်အုပ်ချုပ်ရေးအဖွဲ့ကရာအိမ်မှုဆက်အိမ်မှုတွေဟာစာမတက်တာကြောင့်ဘူပေါင်းစင်းကောက်ယူဖို့မလွယ်ဘူးလို့လာဝကနဲ့နေဆက်သူတဦးက DBB ကိုပြောပါတယ်မိထီလာခရိုင်မှာဇွန်လ15ရက်ကဘိုးချုပ်မူကြီးမင်းအောင်လှိုင်က2025ခုနှစ်မှာရွေးကောက်ပွဲကျင်းပပေးဖို့ပြင်ဆင်နေတယ်လို့ပြောပြီးနောက်လူဦးရေသကောင်စင်းကောက်ဖို့လှုပ်လာတာပါရှင်။မွန်ပြည်နယ်ကြိုက်မြော်မြို့နယ်စပယ်ကူတဒါနာမှာရှိတဲ့ကော့ပနာလန်းစုံမှာစစ်စေးပြုတ်လုံနေတဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကိုစစ်ကောင်စီကဒရုန်းနဲ့ဗုံးကြဲတိုက်ခိုက်ခဲ့တာကြောင့် PDF ရဲဘော်တဦးနဲ့ပြည်သူတဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကလုံစစ်ကြောင်းတဲ့ဒေသခံတွေကပြောပါတယ်ဇွန်လ18ရက်နေ့နေ့လယ်ပိုင်းကစစ်ကောင်စီကဒရုန်းအသုံးပြုပြီးဗုံးသီးနှလုံးချတိုက်ခိုက်ခဲ့တာဖြစ်ကအဲ့ဒီတိုက်ခိုက်မှုကြောင့် PDF ရဲဘော်တဦးနဲ့စစ်ဆေးခံနေတဲ့အမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်ဇွန်လ19ရက်နေ့မှာလည်းဒရုန်းနဲ့ဗုံးသီး၅လုံးချထပ်မံတိုက်ခိုက်ခံရပြီးအထိခိုက်ကိုတော့အသေးချာမသိရသေးဘူးလို့ဂလုံစစ်ကြောင်းရဲ့တက်ရေးဘူရဲဘော်ဘဲဦးကပြောပါတယ်ပြီးခဲ့တဲ့ဇွန်လ10ရက်နဲ့4ရက်နေ့ကလည်းစပယ်ကူတဒါနာနဲ့ကော့ဒွန်ကော့ပနာလမ်းမှာတက်ဆွဲထားတဲ့ PDF အဖွဲ့ကိုစစ်ကောင်စီကဒရုန်းနဲ့တက်ခိုက်ခဲ့တာကြောင့် PDF ရဲဘော်၄ဦးထဏ်ရာရရှိခဲ့ပါသေးတယ်ရှင်ဝိုင်းမော်မြို့နယ်နောင်ချင်းကျေးရွာတဲ့တင်းချောင်းနေတဲ့စစ်ဆောင်တွေကကျောင်းနဲ့အရွယ်ကျောင်းသားကျောင်းသူ400လောက်ကစာသင်ခန်းမလုံလောက်တာကြောင့်ကျောင်းမတက်နိုင်သေးဘူးလို့သိရပါတယ်ဟန္နာသတင်းပေးပို့ထားပါတယ်ရှင်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အတွင်းကနောင်ချင်းကြီးရွာကစစ်ဆောင်စခန်း23ခုမှာတင်းချောင်းနေတဲ့ကျောင်းသားကျောင်းသူ1000ကျော်ထဲကအယောက်400လောက်ဟာလက်ရှိချိန်ထိကျောင်းမတက်နိုင်သေးဘူးလို့စစ်ဆောင်တွေစီကသိရပါတယ်နောင်ချင်းအထက်တန်းကျောင်းမှာနေရာမလုံလောက်တာကြောင့်မနက်ပိုင်းနဲ့ညပိုင်းတတုပ်စီခွဲတင်နေတဲ့အခြေအနေဖြစ်နေပေမဲ့ကျောင်းနေအရွယ်ကလေးစစ်ဆောင်၃ပုံ၄ပုံလောက်ပဲကျောင်းတက်နိုင်သေးတယ်လို့စစ်ဆောင်စကန်တာဝန်ရှိသူတဦးကပြောပါတယ်။ကျောင်းကလေးတွေတော်တော်ဝန်ကြီးချုပ်ကတော့အကုန်လုံးကျောင်းသားတိုင်းကျောင်းတက်နိုင်ဘူးတော့ပြောတယ်ပေါ့နော်။ဒါပေမဲ့သူကြီးပါမှာရှိတဲ့ကျောင်းတွေကရှိတဲ့ကလေးတွေနဲ့မဆန့်ဘူး။မင်းညခွဲပြီးမှတက်နေရတာကိုလည်းတချို့ကနေရာမရှိလို့မတက်နိုင်တဲ့လူတွေအများကြီးရှိပါတယ်။ကျတို့ကလေးတွေကတချို့များတော့အားဖြင့်၃ပုံ၄ပုံလောက်ပဲကျောင်းသွားနေနိုင်သေးတယ်ပေါ့။များတော့အားဖြင့်ဒီ၃ပုံ၄ပုံလောက်ကတော့ကျောင်းကသွားလို့မရဘူး။ကျောင်းကရှိတော့ရှိတယ်ဒါပေမဲ့အခုရောက်လာတဲ့ဖြစ်ဆောင်တွေနဲ့ဆိုရင်တော့ကျောင်းစာသင်ခန်းတွေကမဆန့်မရှိဘူးပေါ့။ဆရာမအားလည်းနေတယ်ပေါ့။စစ်ဆောင်စခန်းရှိတဲ့မခေါ်ရံမခေါ်တီလပန်အင်ပေါင်ဟန်ကောအင်ကန်မလီယန်နဲ့ခမ်းဘူးစရှိတဲ့ကြီးရွာတွေမှာမူလတန်းနဲ့အလဲတန်းကျောင်းတွေပဲရှိတာကြောင့်အထက်တန်းအထီးရှိတဲ့နောင်ချင်းကြီးရွာမှာစစ်ဆောင်စခန်းတိုင်းကကလေးတွေဟာအထက်တန်းလာရောက်တက်ကြတာလို့သိရပါတယ်အစိုးရကျောင်းမှာတွားမတက်နိုင်တဲ့မူလတန်းကလေးတွေနဲ့အလဲတန်းကလေးတွေကိုစစ်ဆောင်စခန်းအတွင်းမှာကျောင်းတက်နိုင်အောင် KBC ပညာရေးအဖွဲ့ကနေလှူဆောင်နေပေမဲ့အိမ်ဆောင်တန်းတွေဆောက်လို့မပြီးသေးတဲ့အခြေအနေဖြစ်တာကြောင့်ကျောင်းဘက်ကဦးစားပေးနိုင်သေးဘူးလို့ဆိုပါတယ်လက်ရှိနောင်ချင်းစစ်ဆောင်စခန်းမှာစစ်ဆောင်ဦးရေ9600ကျော်ရှိနေပြီဒီထဲက1000ကျော်ကကျောင်းနေအရွယ်ကလေးတွေဖြစ်ပြီးအယောက်900ကျော်ကကျောင်းတက်ရောက်နိုင်သေးတာကြောင့်ကျောင်းမတက်နိုင်သေးတဲ့ကျောင်းသားကျောင်းသူ400ကျော်ကျောင်းတက်နိုင်ရေးအတွက်အကူအညီတွေလိုအပ်နေကြတာဖြစ်ပါတယ်ကျတော့ဒီဝိုင်းမော်ဒီကဖြစ်နေကြတော့တို့ဝိုင်းမော်နဲ့မြို့နယ်သတုံးပေါ့နော်ဒီကဆစ်ဆောင်လေးအဲပုံပြမရရင်ဆစ်ပေးဆောင်နေတဲ့လူများဖြစ်ပါတယ်လို့ဒါကြောင့်တို့ဘက်မှာအဲဘက်ကဆစ်ဆောင်တဲ့သူအဲပညာတင်နေအောင်အဲဆစ်ဆောင်နေရရင်လည်းပညာဆက်လက်ပြီးတင်နေအောင်ဒီမှာစာဝန်ကြီးဖူလုံးလည်းအောင်ပေါ့နော်ကျတို့ကိုအခုညီပေးကြပါလို့ဝိုင်းမော်လိုက်စာလမ်းပေါ်က
စစ်ကောင်စီတပ်စခန်းတွေကို KIA ကနေမေလ18ရက်နေ့ကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးအဲ့ဒီလမ်းပေါ်ကစစ်ကောင်စီရဲ့စခန်းအလုံးကိုသိမ်းပိုက်နိုင်ခဲ့တယ်လို့ဝိုင်းမော်မြို့သွင်းရက်ကတ်တွေတဲ့အထိတိုက်ပွဲတွေဖြစ်ပွားလာတာကြောင့်ဒေသခံတွေသိမ်းရှောင်နေရတာပါ။အဲ့ဒါကြောင့်ဝိုင်းမော်မြို့ရဲ့တောင်ပတ်ချံအရာဝတီမြစ်တလျှောက်ကခတ်ချုံမခန်းတီနောင်ဟင်းအာလူးတာလီစံခါခန့်လုံးဝိုင်းမော်နဲ့တာဆန်စားတဲ့ကြီးရွာတွေအပွားအင်းလီခါရှီအောင်မြင့်တအောင်မြင့်နဲ့ရွှေညောင်ပင်ဂါရယန်ဂဇူးယန်တပတ်ရံနဲ့နတ်ဆန်ရံစတဲ့ကြီးရွာတွေကဒေသခံတွေရွာလုံးကျွတ်သိမ်းဆောင်သွားကြပြီဖြစ်ပါတယ်။ဒါအပြင်ဝိုင်းမော်မြို့ပေါ်ရက်ကွက်တွေဖြစ်တဲ့ရက်ကွက်1နဲ့345ကဒေသခံတွေအပါမြို့အရှိဘက်ကဝိုင်းမော်ဝရှောင်လမ်းတစ်လျှောက်ဘက်ကကြီးရွာတွေဖြစ်တဲ့မတင်တံပေါင်းခကုံလပန်ဝူယံမုတ်ကျိတ်နောက်ဝါနဲ့လက်မြန်စတဲ့ရွာတွေကဒေသခံတွေအပါအဝင်ဝရှောင်ကြီးရွာတွေဘက်ကဒေသခံတချို့လည်းသိမ်းဆောင်နေကြတယ်လို့သိရပါတယ်။ကျမဟန္နာပါရခိုင်ပြည်နယ်မောင်တောမြို့နယ်အောင်စရာကျေးရွာကိုစစ်ကောင်စီကဇွန်လ18ရက်နေ့လယ်ပိုင်းကအလေချောင်းတိုက်ခိုက်ခဲ့လို့စစ်ပေးရှောင်းအရက်သား6ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီကအောင်စရာကျေးရွာကိုကြက်တိုက်လျင်နဲ့3ချိန်ဓာတ်ရောက်ပစ်ခတ်ခဲ့တာဖြစ်ပြီးအမျိုးသား2ဦးနဲ့အမျိုးသမီး4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြကနေအိမ်တချို့လည်းထိခိုက်ပျက်စီးသွားတယ်လို့မောင်တောဒေသခံတဦးကပြောပါတယ်အခုတိုက်ခိုက်ခံရတဲ့နေရာမှာတပ်ပွဲဖြစ်ပွားတာမရှိသလိုဒဏ်ရာရှိသူတွေထဲပြင်းထန်တဲ့သူတူပါပြီးရွာသားတွေကတော့နောက်ထပ်လာပြစ်မှာကိုစိုးရိမ်နေကြတယ်လို့ဒေသခံတယောက်ကပြောပါတယ်လက်ရှိမောင်တော်မြို့ပေါ်မှာစစ်ကောင်စီနဲ့အေအေတို့အကြားတပ်ပွဲတွေပြင်းထန်နေကြပြီးမြို့တွင်ပိတ်မိနေသူတချို့လည်းကြန့်ရှိနေသေးတယ်လို့ဒေသခံတွေကပြောပါတယ်မောင်တော်မြို့ကိုထိုးစစ်ဆင်တိုက်ခိုက်တော့မှာဖြစ်တဲ့အတွက်ဇွန်လ16ရက်ညပိုင်းကလေးကမြို့တွင်ကနေအ мян ဆုံးထွက်ကြဖို့အေအေဘက်ကအသိပေးထားတာရှိပါတယ်။လက်ရှိမှာမောင်တော်မြို့နယ်ကစစ်ကောင်စီတပ်စခန်းတွေကိုစစ်ကောင်စီနဲ့အာဆာအဖွဲ့တွေကပူးပေါင်းခုခံနေကြတာဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်ရှင်။ GBP ရုံးမြေတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချစ်ချူဆမ်းပါ။ကျေးဇူးတင်ပါတယ်ရှင်။